ဒီခါပေါ့နော်ကွန်ဒိုခွန်ပွဲလေးကိုညီမဖိတ်ကြပေးလို့တရားဖိတ်ကြပါရှင်အဲညီမကတော့သဘောကျတယ်ပေါ့နော်အထူးသဖြင့်အဲ့လိုမျိုး luxury သဘောကျတဲ့လူတွေအတွက်လည်းအဆင်ပြေရယ်လူအများကြီးရဲ့နေရာတွေသွားရတာမကြိုက်တဲ့သူတွေအတွက်ရွှေရှင်ယုံလည်းရှိရယ်ပေါ့နော်ဒီ spa food court တနေရာထဲမှာအုံလုံးရှိနေတဲ့အခါကျတော့ကပိတ်မှာကြောက်တဲ့သူတွေအတွက်အရင်အဆင်ပြေပါတယ်ဟုတ်ဟုတ်အမေကတော့အရင်ဘယ်လိုပြောမလဲသုံးထားတာတွေကလည်းအကုန်လုံးကခင်မီရယ်ပေါ့နော်မြန်မာနိုင်ငံမှာဒီလိုမျိုးအများကြီးရှိဖို့လိုအပ်တယ်လို့တော့ညီမချင်ပါတယ်ရှင်အဲဒီအတွက်လည်းအရင်ကုန်ယူပြီးပါတယ်အဲလက်တော့တော့ညီမကြော်ညာလေးရိုက်ကူနေပါတယ်ရှင်ဟုတ်ရုပ်ရှင်ကညီမရိုက်ထားတဲ့ဟာကဒီနှစ်ထဲမှာတော့ယုံတင်မယ်လို့တော့ပြောပါတယ်ဒါပေမဲ့အခုချိန်ကပန်နင်းစတိတ်ပဲရှိသေးရယ်ပေါ့နော်လုံနေတော့မယ်ဆိုတော့တေချာတော့ပြောလို့မရသေးပါဘူးဇလန်တွေကတော့6လပိုင်းထဲမှာတော့ဟောဒီ MG4 နဲ့လွှင့်သွားဖို့ရှိပါတယ်ဟုတ်ကာရိုက်တာကတော့အဲ့လိုမျိုးအဲจิกကန်ကန်ကောင်မလေးတယောက်အဲ့လိုမျိုးဘယ်လိုပြောမလဲ romance အဲ့လိုမျိုးကားလေးတော့ညီမရိုက်ကြည့်ချင်ပါတယ်ဟုတ်အသားကြီးကတော့ညီမအရန်ထိမ့်သိမ့်ဖြစ်တယ်ပေါ့နော်ဟောအဓိကတော့ညီမကရေမြများတောက်တယ်ပြီးတော့ဟို skin care တမျိုးတွေကိုပေါ့နော်ဆွဲသုံးတဲ့အချင်းရှိရယ်ပြီးရင် mask တဲ့ပေါ့ဒါ mask ကိုတပတ်ကိုနှစ်ခေါက်ခါလေးကြလို့ရှင်လဲဆိုင်မှာသွားပြော treatment လေးညီမယူဖြစ်ပါတယ်ခနာကိုကတော့ညီမချွတ်တူတူပို့တော့ယူထားတော့မရှိပါတော့ဘာလို့ဆိုအရင်ပြင်းနေကျင်သွားရလဲအရင်ပြင်းတဲ့ခါကျတော့ညီမအိမ်မှာပဲအစားရှော့လိုက်တာများပါတယ်ဟုတ်အဲကို့ကိုတကယ်ချစ်တဲ့လူမျိုးနားလဲပေးတဲ့လူမျိုးဦးဆောင်နိုင်တဲ့လူမျိုးတော့ညီမသဘောကျပါတယ်ဟုတ်အဲချောချောလေးအော်နောက်တာပါချစ်တော့ကောင်းတာလေးဆိုရပါပြီပရိသတ်တွေအားလုံးပဲကျေးဇူးများတင်ပါတယ်အများကြီးလဲကြိုးစားသွားပါမယ်လို့ပြောချင်ပါတယ်ရှင်